ဘုန်းကြီးတို့သန္တရာတော်ကိုပြန်ပြီးဆန့်ကျင်ကြည့်တဲ့အချိန်ခါမှာအာတောကမင်းရဲ့ကျေးဇူးကြောင့်လို့ပြောခြင်းလည်းပြောပေါ့နော်တတိယသင်္ကန်းတင်ပြီးတဲ့နောက်ပိုင်းကိုရင်ကိုဌာနတို့သန္တရာပြုဆေလွတ်တော်မူတဲ့အပိုင်းမှာဘုန်းကြီးတို့အရှိတောင်အာချာကိုအရှင်သောဏနဲ့အရှင်ဥဒ္ဓရာမထေရတို့ကတောင်းဝန်ယူပြီးတော့သာသနာပြန်ပြုကြပါလေသာသနာပြန်ပြုလိုက်တဲ့အချိန်ခါမှာခံမှန်းကြည့်လိုက်တော့ဘုန်းကြီးတို့မုဒ္ဒမခေလောက်ဆိုကြစို့နော်မုဒ္ဓမခေလောက်မှာတော်တော်လေးသာသနာကအရှိန်ဝါအကောင်းခဲ့ပါတယ်အရှိန်ဝါအကောင်းခဲ့တဲ့အခါကျတော့ဒီဟိုမှာရေးသားလို့ရတဲ့သုလဝန္တန်ကျမ်းမဟာဝန္တန်ကျမ်းစတဲ့ဒီကျမ်းဒီမှာဘယ်လိုဖော်ပြထားလဲသောဏဘုံမီလို့ခေါ်ဆိုအပ်တဲ့အယက်ကနေယဟန္တာမထေရ4000တို့မိဖုရားတို့အုပ်ဆောင်လို့လူထမ်းတဲ့ကျောင်းရေးဆက်ချက်အနုမောဒနာပွဲကျောင်းလှုပ်ပွဲပေါ့အဲ့ဒီကြောင့်လို့ဘွယ်ကိုကြွရဲကောင်းငင်ခင်းခါနေကြွရောက်ချင်းမြင်ကြောင်းမှတ်တမ်းတင်ထားအဲ့ဒီခေတ်လောက်ကတော့ဉာဏ်နဲ့မထီတယ်တော်တော်များများပေါ်ခဲ့တယ်လို့ဘုန်းကြီးတို့ယူဆရပါတယ်နော်နောက်ခေတ်ရောက်လာတဲ့အချိန်ခါမှာပုဂံခေတ်လောက်ဆိုကြပါစို့ချင်းချင်းကြောကြတဲ့အတိမတ်ပြုတ်နေတာကတော့အရှင်ဟမထီတစ်ပါးဖြစ်ပါတယ်နောက်တဲ့ဉာဏ်နဲ့မရှိဘူးလို့တော့ဘုန်းကြီးတို့မဆွလို့ပါဘူးရှိကောင်းတော့ရှိမယ်ပေါ်ပေါ်လုံးလုံးထင်းထင်းရှားရှားကတော့ရှင်ရဟန်းမတိတပါးဖြစ်ခဲ့ပါတယ်။သို့သောပကံခိမှာကသာသနာတော်ကိုအသိမမှန်ပြီးတိဆောက်တဲ့ဖြစ်ဖြစ်တော့အရင်ကြီးလိုခေါ်ဆိုအပ်တဲ့ရှင်အောင်သာသနာကိုဖြိုဖျက်ပြီးတော့ထေရဝါဒသာသနာကိုပြန်ပြီးပြုပြင်တည်ထောင်တဲ့အပိုင်းမှာအဟောင်းနဲ့အသိရှင်ပြန်ရတဲ့ဘွဲကတော်တော်လေးပြင်းထန်နေပါတယ်။ဘရင်အမိတ်အာနာမပါခဲ့ရင်ဒီဘွဲကအောင်မြင်ဖို့တော်တော်လေးခက်ခဲနေတယ်။အဲဒီလိုခက်ခဲတဲ့အချိန်ခါမှာဒီလိုထေရဝါဒသာသနာလွှမ်းမိုးလာဖို့အတွက်ပရိယတိသာသနာကိုမြေတုံမြောက်ပြီးတော့ပြေချပါလေ။ပြေးလိုက်တဲ့အတွက်ကြောင့်ရုပ်ဆော့သောအင်ရှင်မတွေကအစမိဘကြောင့်ထမင်းချက်ရင်းဖြင့်တင်ကြွတရုပ်ခွဲခြင်းသရာတွေကိုလိလခြင်းစတဲ့ဒီလုံငန်းကြီးကိုပြုလုပ်ကြတော့ပကံခေတ်မှာပရိယတိသာသနာကတော်တော်လေးထွန်းထွန်းပေါ်ပေါ်ဖြစ်ခဲ့ပါလေ။ပကံခေတ်ကရည်သားခဲ့တဲ့ပါဠိစာမေတွေဟာလည်းဒီနေ့အထိထေရဝါဒသာသနာဝင်ကအတိမတ်ပြုပြီးလေ့လာရှိမှုရတဲ့အဆင့်အထိရှိပါတယ်နော်။သို့သောထိုခေတ်ထိုခေတ်အချိန်ခါမှာကြင်ကြံကြိုးကိုပွားများအထုတ်သွားတော်မူတဲ့သရုံကြီးတွေမရှိဘူးလို့တော့မဆိုလိုပါဘူး။ရှိတယ်တော့တော့ရှိမယ်။သို့သောမိမိတို့ရဲ့ကျင့်စဉ်ကိုထုတ်ဖော်ပြီးရည်တည်သွားတဲ့ကျမ်းစာကမကြံရစ်ခဲ့ဘူး။ဒါကအကြောင်းတစ်ခုဆက်ခံခဲ့တဲ့တပည့်သားမျိုးကလည်းမကြံရစ်ခဲ့ဘူး။မကြံရစ်ခဲ့ကြတော့ကျင့်စဉ်အရရနဲ့ပတ်သက်ပြီးတော့နည်းနည်းလေးဆက်အနွယ်ကမျက်ကြောပြတ်တရောင်ရောင်ရှိလာတယ်။ပြတ်တရောင်ရောင်ရှိတယ်ဆိုတော့လုံးလုံးပြတ်တယ်လို့ဘုန်းကြီးမဆုံးလို့ပါဘူးနော်။အဲဒီကနေပြီးတော့ခက်တခက်ကြောင်းလာပြန်တော့ပုဂံခက်ကနေပြီးတော့အင်းဝခက်လောက်ရောက်လာပြီဆိုကြတော့အင်းဝခက်ကြတော့မြုပ်ခက်ကလင်္ကာလေးထွန်းခါတဲ့ခက်ဖြစ်သွားပြန်တယ်။ကျင်းစဉ်ပိုင်းမှာတောကျတောင်ကျမှာကျင့်ကြံကြုပ်ကိုပွားများအထောက်တော်မူတဲ့သရောကြီးတွေမရှိဘူးတော့မဟုတ်ရှိနေကြပါလေ။အရေးအတွက်တော့နည်းလိမ့်မယ်လို့ယူဆရတယ်။သူတော်ကြီးတွေကလည်းရေးသားတော်တဲ့ကျမ်းစာတွေကျင့်စဉ်ပိုင်းဆိုင်ရာကျမ်းစာတွေကမမမမမကြင်ခဲ့ကြဘူး။ဆက်ခံတဲ့ဒီသမီးတွေကလည်းမရှိလေတော့အဆက်သွယ်ကလည်းပြတ်တရောင်ရောင်တော့ရှိနေတယ်။အဲ့ဒီခေတ်ကနေမန္တလေးခေတ်လောက်ရောက်လာတော့ကိုမုံခေတ်မန္တလေးခေတ်လောက်ရောက်လာတော့စကယ်ပြေအရေးသားကြီးကထုံးကားခဲ့တဲ့ပရိယတ်ဒီနေမှာပါဠိတော်နေတရားဒီပြုစုခြင်းအထက်ကရနေတရားဒီပြုစုခြင်းဆက်သည်ဖြစ်သာသနာတော်မှာအလွန်ကျေးဇူးများတဲ့ကျမ်းစာတွေတော်တော်များများတော့ထွက်ပေါ်ခဲ့ပါတယ်။သို့သောကျင့်စဉ်ပိုင်းနဲ့ပတ်သက်လို့ကြီးသားတဲ့ကျမ်းစာတွေအ ਨੇ ကျင့်လို့တော့ရှိတယ်။ထို့အ ਨੇ ကျင့်ကလည်းခိပုံကိုယ်ဒီနားလည်ဖို့တော်တော်လေးခက်ခဲတယ်။နားလည်ဖို့ခက်ခဲတယ်ဆိုတော့ကျင့်တတ်ဖို့ခက်ခဲတာကိုခွန်ကြီးပြောလို့ရပါပါနော်။ကျင့်စဉ်တွေကိုဖတ်ရှုကြည့်လိုက်တဲ့အချိန်ခါမှာပုံဝင်နေရင်ပြောရရင်တော့ယုံ28ဘက်ကိုဘယ်ပုံဘယ်ပန်းဗဏီလန်အဖြစ်သိအောင်ရှုရမလဲလို့ချက်ချင်းနဲ့ရေးသားထားတဲ့ကျမ်းစာကိုခွန်ကြီးလက်ခံပြီးတော့ရှာဖွေကြည့်တယ်ရှာဖွေလို့မတွေ့ရဘူး။ဘာဖြစ်လို့လဲကျင့်တဲ့ပုဂ္ဂိုလ်မရှိဘူးလို့တော့ဘုန်းကြီးမဆိုးလို့ဘူးနော်။ဒါဖြစ်လို့ဆက်ခံတဲ့တပည့်သားမျိုးအဆက်အနွယ်ပြတ်နေခြင်းကျင့်သွားတဲ့ကျင့်စဉ်တွေနဲ့ပတ်သက်လို့ဘယ်လိုကျင့်ရမလဲဆိုတဲ့ညွန်ကြားချက်တွေကိုရေးသားခဲ့ခြင်းမရှိခြင်းကြောင့်ဖြစ်ပါတယ်နော်။ဒါကြောင့်ဒီလိုအဆက်အနွယ်ပြတ်နေတဲ့အချိန်ခါမှာမိမိတို့ဘက်ကနိဗ္ဗာန်ရောက်ကြောင်းကျင့်စဉ်ကိုတကယ်ကျင့်မြင်ပြီဆိုရင်ခုနကဓမ္မစက္ကပုရဏသုတ်တံအနတ္တလက္ခဏသုတ်တံတို့မှလာရှိတဲ့အတိုင်းအတိတ်လည်းကပိဿုပံအစ္ဆဒ္ဒမိတ္တအစရှိတဲ့ဒီ၁၁မျိုးသောအခြင်းအပြင်ဒီနေ့ခန္ဓာငါးပါးယုတ်တရားနံတရားတွေကိုသိအောင်ဘယ်လိုရှုမလဲ။သ
တို့ကအနိစ္စဒုက္ခအနတ္တရှိဝမယ်လို့ဖျားကတော့ဟောနေပြီ။ကဲအနိစ္စဒုက္ခအနတ္တရှိဝမယ်ဒီနေရာတွေကိုပထမဦးစွာသိအောင်ဘယ်ဘုံဘယ်ဘယ်ဗဏိနာအပြင်စရှိမလဲဆိုတဲ့ဒီအပိုင်းကြီးကတော်တော်လေးခက်ခဲလာပါတယ်။အဲဒီလိုခက်ခဲလာတဲ့အပိုင်းမှာခင်ဗျာဆရာတော်ကြီးတို့ခမည်းများကလည်းမိမိတို့စွာအာရှိတဲ့ကျင့်စဉ်အရာရာတွေကိုထုတ်ဖော်ပြီးတော့ရေးသားသွားကြတယ်ညွှန်ကြားပြတာသွားကြပါတယ
ယုံနေတဲ့ရှင်ဘာကိုစနစ်ကြဘယ်လိုရှိရမလဲညွှန်ကြားတဲ့ညွှန်ကြားချက်တွေကမရှိတော့ဖြစ်နေတယ်။ဝေဒနာတင်ညာသင်္ကာရခေါ်တဲ့နံခန္ဓာ၄ပါးကိုသိအောင်နံတရားတွေကိုသိအောင်ဘယ်ပုံဘယ်ပန်းပရိလအဖြစ်ရှိရမလဲလို့စနစ်ကြညွှန်ကြားတဲ့ကျမ်းစာကတော်တော်လေးနည်းနေတယ်။နည်းနေတဲ့အပြင်ခင်မှာဘယ်လိုဖြစ်လာလဲဆိုတော့ဘုရားရှင်ဟောတော်မူတဲ့ယုံတရားကဘုရားသာသိတယ်။ဘုရားရှင်ဟောတော်မူတဲ့နံတရားတွေကဘုရားသာသိတယ်။မြတ်စီတမေတရားတပြားတွင်မှာအကျဉ်းကလေးတသိမ့်ကဖြစ်ပြီးပြတ်သွားတဲ့ဉာဏ်တရားတွေကိုဘယ်လိုလုပ်ရှုမလဲဆိုပြီးကလေးတသိမ့်နဲ့ဂင်ပြီးပောက်ထားလိုက်တော့ဒီဉာဏ်တရားရှုကကလည်းတန်ခါတော်မှာပျောက်ွယ်တယ်လို့ဖြစ်နေပါတယ်နော်အဲဒီလိုခေအချိန်ခါမှာနောက်ထပ်ပြဿနာတစ်ခုကဘာပေါ်လာလဲဆိုတော့အတိတ်ကကပြဿနာပဲနော်အတိတ်ကကဒီအတိတ်ကဖြစ်ပြီးမရှိဘူးမရှိတော့ဘယ်လိုလုပ်ရှုမလဲအနာဂတ်ကမဖြစ်သေးဘူးမဖြစ်သေးတော့ဘယ်လိုလုပ်ရှုမလဲဆိုပြီးပဲချက်ထားလိုက်တော့အတိတ်ကရှုွက်တွေကလည်းမရှိတော့ဘူးခုနကအနတ္တလက္ခဏာသုတ်တမကြီးလိုက်ရံကိစ္စရူပါတိဒါနာကတပိစုပန္နသတိပဲဘုရားရှင်ကအတိတ်ကပိစုပဖြစ်တဲ့ခန္ဓာ၅ပါးကိုဝိပဿနာရှုဖို့ဟောထားပါလေအတိတ်ဖြစ်ပြီးပြီမရှိတော့ဘူးမရှိတော့ဘယ်လိုလုပ်ရှုမလဲအနာဂတ်ကမဖြစ်သေးဘူးမဖြစ်သေးတော့ဘယ်လိုလုပ်ရှုမလဲဆိုပြီးဒီလိုပဲချက်ထားတော့အတိတ်ကရှုွက်ကပျောက်သွားတယ်ပြောသွားလိုက်တော့ဘာပြဿနာတခုတိုးလာလဲဆိုတော့ကြောင်းကျွဆွနှမှုပြိဿသမှုပါသမုဒိယကိုလက်တွေ့ရှုတဲ့ခြင်းစဉ်ကလည်းပျောက်ကွယ်သွားတယ်။အဲဒီလိုအချိန်ခါမှာဘုန်းကြီးဘက်ကဒီခြင်းစဉ်တွေကိုပြန်ပြီးထုတ်ဖော်ဖို့ဆိုပြီးပြိဿကဒီကိုတော်တော်နှံ့ဆက်ဆက်လေ့လာရပါတယ်။ညီပေါင်းများစွာလေ့လာခဲ့ရပါတယ်နော်။မိမိလည်းစွမ်းအားရှိသလောက်နော်။တန်နေတဲ့လောက်တော့ပွားများပါတယ်တပည့်သမီးတွေလည်းတန်နေတဲ့လောက်သင်ကြန်ပို့ချပေးပါတယ်နော်။ပြီးလိုက်တဲ့အချိန်ကကျတော့ဒီခြင်းစဉ်နဲ့ပတ်သက်လို့ခရက်ကတော်တော်လေးရိုက်ခဲ့ပါတယ်။ခရရိုက်ခဲ့တဲ့အခါကျတော့နောက်ပိုင်းခရတိကဘယ်လိုဖြစ်လာလဲဒီကျင့်စဉ်ပိုင်းဆံရည်ကိုမပြောက်မကွက်အောင်မပြောက်ပြဲသွားအောင်ကျန်းစာရေးဖို့တချို့တပည့်သားမိတွေကလည်းဆရာတော်တောင်းမှကြတယ်ဆရာတော်တောင်းမှတော့ဘုန်းကြီးဘက်ကလည်းရေးသားထားပါတယ်ရေးသားထားတဲ့အချိန်ကမှခိအချိန်ကြီးရငန်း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 မနိုင်ကတို့ရဲ့ခွင့်ပြုချက်ကိုရရောမှဖြစ်တော့ငန်းငန်းနိုင်ကနဲ့ဘုန်းကြီးနဲ့ကလည်းတော်တော်လေးရင်ဆိုင်ရတဲ့အချက်ကြီးများနေပါတယ်နောက်ဆုံးတော့မူတစ်ခုချက်ထားတာကတော့ဣပိကသရောဤရှိစဉ်ခါရကချက်မှတ်ခဲ့တဲ့ဘူဖြစ်ပါတယ်။ပါဠိတော်တက္ကရာဒီကနေမှာချင်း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 ရှိနေတဲ့အကြောင်းအရာမှန်ခဲ့ရင်ခွင့်ပြုရမယ်ဆိုတဲ့ဘူကိုချထားတယ်။အဲ့ဒီဘူချထားလိုက်တဲ့အထွတ်ကြောင့်ဘုန်းကြီးဒီကျမ်းစာကြီးတွေကထွက်ပေါ်ခွင့်ရရှိခြင်းပဲဖြစ်ပါတယ်နော်။အဲ့ဒီကျမ်းစာကြီးတွေမှာနံပါတ်၁ကတော့အာနပါနကိုဘယ်ဘုံဘယ်ဘန်းဗဏိလအဖြစ်စီခံရမယ်ဆိုတဲ့သမထပိုင်းကျင့်စဉ်တစ်ခုဖတ်ပါတယ်။ဒုညပိုင်းမှာကတော့ယုံနေတဲ့ရှင်ဘာကိုဘယ်ပုံဘယ်ပန်းမနိလအဖြစ်ကျင့်ရမယ်ဆိုတဲ့အကျင့်တွေပါတယ်။ဒုတိယအတွက်ကတော့ဘုရားရှင်ဟောကြားပြသဆုံးဆုံးမှတော်မူတဲ့နန္တရားတွေကိုဘယ်ပုံဘယ်ပန်းမနိလအဖြစ်ကျင့်ရမယ်ဆိုတဲ့အကျင့်တွေကိုအသေးစိတ်ရေးထားပါတယ်။တတိယအတွက်ကတော့အဲ့ဒီအများဆုံးပြဿနာဖြစ်နေတဲ့အတိနာကမရှိပါဘူးဆိုတာကိုအတိနာကကိုရှုတဲ့ဘက်ကနေပြီးတော့ပြပြဆုံးဆုံးကြောင်းကျွတ်ဆွနေဖို့ပြိဿသမုပ္ပါရှုွက်တေကိုရေးသားဖော်ပြထားပါတယ်။သရုတ်တော်ကတော့ဒီညခွန်ကြီးပြောခဲ့တဲ့လက္ခဏာရတ္တပိစုပရံပရထဏီအဖြစ်ယုတ်တယ်ဉာဏ်ဒီကိုဘယ်ပုံဘယ်ပန်းဗဏိလအဖြစ်သိသိရမယ်ဆိုတာကိုဖော်ပြထားပါတယ်။ပိစမတော်ကတော့အဲ့ဒီဒုက္ခသစ္စာအမိရနေတဲ့တစ္ဆက်ဒီမျိုးသောအချင်းအဖြစ်ဒီနေ့တဲ့ဥပါဒနဲ့ခန္ဓာ၅ပါးယုတ်တရားနှံတရားသမုဒိယသစ္စာအမိရနေတဲ့ကြောင်းကျွတ်ဆွနေဖို့ပြိဿသမုပ္ပါသဘောတရားလို့ခေါ်ဆိုအပ်တဲ့သင်္ခါရတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာကြီးသုံးတန်းကျင်ပြီးဘယ်ဘုဘယ်ပန်းဗဏိလအဖြစ်ဝိပဿနာရှုရမယ်ဆိုတာကိုအသေးစိတ်ရေးသားတဲ့ကျမ်းစာလေးဖြစ်ပါတယ်။ဒါရောလေးခက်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 နဲ့ထွက်ပေါ်ခဲ့ရပါတယ်။ထွက်ပေါ်ခဲ့ရတယ်ဆိုတော့ကဒီကျမ်းစာလေးနဲ့ပတ်သက်ပြီးတော့တန်ခတ်နိုင်ငံကဒီရက်ခွင့်ပြုချက်ကိုရယူတဲ့အပိုင်းမှာအခက်အခဲလေးတွေလည်းတော်တော်များများရှိခဲ့ပါတယ်။ရှိခဲ့တဲ့အတွေ့တချို့အချက်တွေမှာဘုန်းကြီးဘက်ကမလဲရောနိုင်တဲ့အချက်တွေလည်းရှိတယ်။မလျော့နိုင်တဲ့အချက်တွေရှိတော့ဘုမလင်းလင်းဆွေးနွေးခွင့်ကလည်းမရလေတော့စောင့်ဆိုင်နေခဲ့ပါလေ။စောင့်ဆိုင်နေရင်လည်းပြဿနာတွေကဘယ်လိုပေါ်လာလဲဆိုတော့သူကျမ်းစာကြီးကအတ္တမဝါဒဖြစ်လို့ငင်္ဂနောသံဃာနိုင်ငံကခွ
မပြုပါဘူးဆိုပြီးတော့ဒီဝါရတွေဖြန့်လာကြတယ်။ဖြန့်လာတော့အဲ့ဒီဝါရကဒီအင်္ဂလန်အထိကိုရောက်လာတယ်လို့ဘုန်းကြီးကလည်းကြားနေတယ်။ဟုတ်တယ်မလား။အဲ့ဒါနဲ့ကမဖြစ်တော့ဘူးလေဆိုပြီးတော့ဘုန်းကြီးကဒီကျမ်းစာတွေကိုအခုပုံနှိပ်ငါကနေကရဲ့ခွင့်ပြုခြင်းနဲ့ပုံနှိပ်လိုက်ခြင်းဖြစ်ပါတယ်။ဘုန်းကြီးရဲ့ပုံမနှိပ်ထားကအကြောင်းနှစ်ချက်တော့ရှိပါတယ်။ဒီကျမ်းစာတွေကိုထိုင်မှာရှိတဲ့ဘုန်းကြီးတစ်ပည့်ကြီးကရိုက်နေပြီးလှူဒန်းပေးတယ်။အဲ့ဒီကျမ်းစာအုပ်တွေကလည်းဘုန်းကြီးမှာတော်တော်များများရှိနေပါပဲ။ရှိနေတော့အဲ့ဒီကျမ်းစာတွေရှိနေတဲ့အတွက်လူနဲ့လူတိုက်တဲ့မထေရကြီးတွေရဟန်းသံဃာတွေကိုဘုန်းကြီးကလှူပေးနေရတော့ကိုယ်လည်းဒီလောက်ဆိုတော်ပြီလို့ဒီလိုစိတ်တက်ထားတာလည်းအကြောင်းတစ်ခုပါပါတယ်။ဒီကျမ်းစာတွေကိုပုံနှိပ်ဖို့ဆိုတာကသိမ်းမောင်း900ကျော်တော့ကုန်ပါလေ။အဲ့ဒီလောက်လည်းဒကာဓမ္မတွေကိုဒုက္ခမပေးကျင်တာလည်းအကြောင်းတစ်ခုပါပါတယ်။အဲ့ဒါနဲ့ကျမ်းစာကိုနည်းနည်းပုံနှိပ်ခွင့်ကိုနည်းနည်းနောက်ဆုတ်ထားတယ်နောက်ဆုံးဌာနကဒီကုန်းကတစ်ဖက်ကနေပြီးတော့တရားပွဲတွေမှာထည့်ပြီးအဲဒီလိုဝေဖန်တဲ့အစဉ်အထိဓမ္မကိရိယာတွေကဟောကြားလာတော့ကဲဒီလိုဇင်းနဲ့ရိုက်ပါတော့ဆိုပြီးတော့နေလိုက်တဲ့အတွက်အခုတော့တိကျန်စာတွေကထွက်ပေါ်နေပါလေနိုင်ငံတော်ဆိုရရင်ခွင့်ပြုခြင်းနဲ့နိုင်ငံတော်သံဃာမန္တန်ကရင်ခွင့်ပြုခြင်းနဲ့ပါပဲအဲဒီခွင့်ပြုခြင်းမှာခေါင်းကဘုန်းကြီးဝန်ခံခဲ့တဲ့အတိုင်းပဲယံကံဘုရားဟောပါဠိတော်အထကရံဘုရားဟောပါဠိတော်နဲ့အထကရံတိကျန်ဒီမှာလာရှိတဲ့အကြောင်းအရာမှန်ခဲ့ရင်ခွင့်ပြုရမယ်ဆိုတဲ့မူကြောင့်ဒီကျမ်းစာတွေကထွက်ပေါ်လာခြင်းပဲဖြစ်ပါတယ်နော်အဲဒါကြောင့်ခုဘုန်းကြီးဟောနေတဲ့ကျင့်စဉ်တွေဆိုလိုတာကတော့နိုင်ငံတော်သံဃာမန္တန်ကတော့အတ္တမဝါဒဖြစ်လို့ပယ်ရှင်းထားတဲ့ကျင့်စဉ်မဟုတ်ပါဘူးခွင့်ပြုထားတဲ့ကျင့်စဉ်ပဲဖြစ်ပါတယ်လို့ပြောလိုက်တာဟုတ်တယ်မလားဒါကအကြောင်းတစ်ခုဒီတော့ဆိုလိုတာကမိမိတို့ကခုလိုတော်တော်ကောင်းတရားတွေနာကြခွင့်မရကြဘူးဆိုရင်တော့ဒီလိုကျမ်းစာတွေကိုဖတ်ပါလို့ဖတ်ဖြစ်လို့လဲသက်တမ်းလေးကလည်းတွေ့တယ်တွေ့တော့နေတဲ့အချိန်ကကာလမှာမှန်ကန်နေတဲ့ဘုရားရှင်ရဲ့တရားတော်တွေကိုနာကြခွင့်မရလို့ကျင့်စဉ်တွေကလွဲချော်သွားခဲ့မယ်ဆိုရင်ဘုရားရှင်သံဃာတော်နဲ့တွေ့ရတာမိမိအတွက်အကျိုးမရှိဖြစ်နေနိုင်ပါတယ်နော်ဒါကြောင့်ဘုန်းကြီးကြွားလို့ပြောရတော့မဟုတ်ပါဘူးတော်တော်ကောင်းတရားနာကြခွင့်ရခြင်းသည်ချမ်းသာဒုက္ခရခြင်းရဲ့အကြောင်းဖြစ်တယ်လို့ဘုရားရှင်ဟောတော်မူတဲ့အတိုင်းငယ်ရင်းများနာကြခွင့်မရခဲ့ရင်တော့စံပေကိုလိလပါသဗ္ဗေကလည်းခုနကပြောသလိုပေါ့နိဗ္ဗာန်ရောက်ကြောင်းကျင့်စဉ်လို့ခေါ်ဆိုတဲ့မှန်ကန်တိကျနေတဲ့သဗ္ဗေတွေကိုလေ့လာဘာမှမိမိအတွက်အကျိုးရှိမယ်နောက်တစ်ခုက